Pavadu tava mingalam rakhandu tava divata tava tangandu bhavina dharadu ki bhavandu te. ສີຍາອະລຸດາຍະກາອະລຸດາຍິກາມະບິດາຈຸດຸກະສຍາລໍພະຍາອີຈັນໂອວຸດຸລູແວວຸດຸບິສີມຍາສັກກະລູດັນໄປວ່າຍາເລດາກະເມດາຍະຄັນປັນຈະອັບປາເດຊິບໍລິດັນນະດິກັນສຍາລໍພະພິນແນຊິຈິດຸຍັດດິ Dharu, dharu, dharu. Selain itu, lusin lumba miaga. Seharap hiaji adua nawa gama lurongui ngade. Amerika nega, Pennsylvania binerun di Saudi Arabia. Tesa nanda jama senda adua lurongui ngade. Bentanga siapa adua? Jabalnya, nawa kama, nadaung jadi pun, luaran we, tungting cawdaung, bentang bentang lahir, luaran mian seliba adue, jabalnya, nadaung jadi pun, luaran we nading nadaung, senda mandi nasi siapa adue, luaran we nading lirau. Suruh bawa sedunia kena down lirau, tapi yang mana sih luaran bebaya. Liza Gwam Bidaya Ka Abare. Asiriya, Shwijin Nigaya Upa Ukata Dwebhai Shwijin Taranabra Taranarobhain Syarabhyayika Annumora Na Yedacha Diya Chimye Biro Mubaya Yodhidwa Chirozo Ukhai Liyautabhadi Phyya. Thandunya Shisei Bhinne Agona Zanda Saliye. Nathan Sashikunne Agola Nasa Aye. Manani Dainita Ji Bhiyunin Khiye Bhiyunin Myune Anchanna Yua. Dhammadaya Dadana Sinta Chaunai. Tamara di ma, dhamma dhamma, dhamma yun chauno ji dwin sen jemba bhyuno adhi. Lwanko miu, pumujo miu tan nai, sani to ten ten lai. Dami maso yu nanda ta, maunwe me ah, mida suru yi. Shembyu luro mingala akhan na, anu mora na ne, awada daya. Shembyu jenshara. Puravata venturo sinu utve. Amom yate lungangta kubchitepo. Nesavya tadana puenpo nare achema. Shembyu muha. Tegeku. Shuyu libe luchara apchitepo. Taro Yahula, Yasabhya Tadana Vyayam Lare Chai Nunga Solushin. Amui Daumu Subhi Chaun Lai Dwara, Chaun Yau De Khajaro. Yasabhya Ga, Yahula Lujane Amui Ga, Shui Ngui Yerana Yadu Gondin Sise Osari Pshite. Eri Yadu Gondin Sise Osari, Shui Ngui Yerana Rigo Chaun Piu La Lushin. Pulau Muri hasilnya. Tajamu, eri muiha. Pulau Muri ni sesiapa muri gu, siapa sih ada mui pade. Nalunda ini yang biru, thora chana mugu binane mui mewaro. Tama mui pade, tama mui sudima. Ya sabja hobiare, tila tamari pienya sure. Duri ma shina, shiden shinaide, shiya me yi chen tong yak. Eri yi chen tong yak, kong
ကိုယ်ရင်နဲ့နှလုံးထဲမှာရောက်အောင်လုပ်နိုင်မယ်ဆိုလို့ရှိရင်ဓမ္မအမွေနှစ်တည်းရလို့စိတ်နှလုံးအေးချမ်းမှုကိုရရှိနိုင်တယ်အဲ့ဒီစိတ်နှလုံးအေးချမ်းမှုအမွေကသာလဲအကောင်းဆုံးဖြစ်တယ်ဆိုပြီးအကောင်းဆုံးအမွေကိုညွှန်ပြတဲ့အနေနဲ့ရှင်သာရိပုတ္တရာမထေရမြတ်ကိုမြတ်စွာဘုရားကမိန့်လိုက်တယ်သာရိပုတ္တရာရှားဟုလာကအမွေလိုခြင်းနေတယ်ဒါကြောင့် ရှားဟုလာကိုရှင်ပြပေးလိုက်ပါလို့ဒါကလောကလူသားတွေအတွက်ကတော့နားလည်နိုင်စရာမရှိဘူးရှားဟုလာမင်းသားလေးကလူချနာကခမည်းတော်ပိုင်ဆိုင်တဲ့ရွှေငွေပစ္စည်းဥစ္စာဘာနာယရနာရှားတို့ကုန်တယ်နေပဲဖြစ်တယ်သို့တော့သူရလိုက်တာကရှင်ဘဝ ရှင်ဘဝဆိုတာအလုံးလက်လွတ်လိုက်တာဘာမှမရှိတော့ဘူးစားစရာဆိုလဲအဆင်သင့်မရှိဘူးဝတ်စရာဆိုတာလဲအဝတ်တထည်ကိုယ်တစ်ခုပဲရှိတယ်နေစရာအကြောင်းဆိုတာလဲပဲမမေရရကောင်းကောင်းကန်ကန်ရှိမှာမဟုတ်ဘူးအဲ့ဒါလိုအခြေအနေတစ်ခုဟာလူဘဝမှာလွတ်လပ်တော်လဲပဲ စိတ်ပူစရာတွေဖြစ်တယ်ပေါ့တာမန်လူတွေအနေနဲ့တော့စိတ်ပူစရာတွေဖြစ်ကြတယ်။သာဝတိရဲ့အတွက်စိတ်ပူကြမယ်။နေစရာထိုင်စရာအတွက်စိတ်ပူကြမယ်။မကြမ္မာမယင်စေဝါရောဒါစာကုသဖို့အတွက်စိတ်ပူကြမယ်။အဲ့ဒီစိတ်ပူစရာတွေကိုတွေးပြီးတော့ပူကြတာဖြစ်တယ်။သို့တော့ပိုင်ဆိုင်မှုတွေကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့စိတ်ပူစရာတွေကပိုကြီးမှားတယ်ပေါ့။ ပိုင်ဆိုင်မှုတွေရှိလိုက်ရင်ဒီပိုင်ဆိုင်မှုတွေလက်လွတ်ဆုံးရှုံးမှုမရှိအောင်ကာကွယ်ရတယ်ဆိုတဲ့အလုပ်ကိုလုပ်ကြပါဗျာ။သိမ့်ပိုင်ရတဲ့လုံချောင်းထားရတဲ့ကာကွယ်ရတယ်ပိုင်ဆိုင်မှုဆိုတာလူချင်းတဲ့လူတွေကအလွန်များတယ်များတော့အဲ့ဒီပိုင်ဆိုင်မှုကိုရယူဖို့စူးစမ်းနေကြတဲ့လူတွေရဲ့အနေရကလည်းဝိတ္တမချိမှတယ်ပေါ့ ပိုင်ဆိုင်မှုအလုံးကိုစွန့်လွတ်လိုက်ပြီးဆိုတဲ့အခါကျတော့ကိုယ့်ရဲ့ဘဝကိုယ့်ရဲ့အနေထားကိုလာပြီးတော့လူယူမဲ့လူတယောက်မှမရှိတော့ဘူးအဲ့ဒါကိုယ်ကစိတ်ချမ်းသာစရာတစ်ခုဖြစ်တယ်အဲ့ဒီလိုစိတ်ချမ်းသာစွာနေပြီးတဲ့အခါမှာတန်ဖိုးရှိဆုံးအလုပ်ကိုလုပ်ရတာတော့သာသနာ့ဘောင်းဝင်ပြီးတော့ရှင်ရဟန်းနေခြင်းရမယ်ကိုချင်းတရားကိုစတင်ဖြစ်ကျင်လိုက်တယ် အဲ့ဒီဖြစ်ကျင်လိုက်တဲ့ကိုချင်းတီလာဟာတမန်မိသားစုဘဝမှာနေတဲ့ပုဂ္ဂိုလ်တွေအတွက်ခက်ခဲတဲ့အရာကြီးတစ်ခုဖြစ်တယ်ခက်ခဲတဲ့အရာကြီးတစ်ခုဖြစ်တယ်လောကလူတွေအနေနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ရှင်ယဟန်ဘဝအား၆ကဘာကြီးလို့ကြောက်စရာကြီးလို့မြင်ရတယ်ရှေတဂုံစေတီတော် မထပနာနဲ့ဆန်းတော်ရှစ်စုကိုရရှိတဲ့တပုဒ္ဒနဲ့ပဏိကညီနောင်နှစ်ယောက်ရှိတယ်။နောက်ပိုင်းမှာပဏိကကတော့သင်္ကန်းဝတ်ပြီးတော့ယဟန္တာဖြစ်သွားတယ်။တပုဒ္ဒကတော့လူဝကြောင့်ဘဝနဲ့ပဲရှိတယ်။အဲ့ဒီတပုဒ္ဒကမြတ်စွာဘုရားကိုရှောက်ဖူးတယ်။အရှင်ဘုရားတပည့်တော်တို့အနေနဲ့ရှင်ယဟန်ဘဝကိုစိတ်ကူးကြည့်လိုက်တာ ရဟန်းဘဝဟာ၆ကဘာကြီးတဲ့ဆင်းရဲတယ်လို့ပဲလို့သူစိတ်ထဲမှာခံစားရတယ်။ဆိုလိုတာက၆ကဘာကြီးဟာကြောက်စရာကြီးလို့ထင်ကြတာ။ဒီအောက်မှာဆင်းလိုက်ရမယ်ဆိုရင်ကြောက်စရာကြီး။ဘာမှအကံွယ်မရှိတဲ့နေရာကြီးတစ်ခုလို့။အနေအမျိုးဆုံးတွေ့နေတဲ့၆ကဘာကြီးလို့စိတ်ထဲမှာကြောက်လန့်မှု၆ကဘာကြီးကိုကြည့်ပြီးကြောက်တယ်လို့ ရှင်ယဟန်ဘဝသူတို့ဖို့မှာစဉ်းစားလို့မရဘူးလို့ဆိုတာကိုရှောက်ဖူးတယ်ပေါ့။တမန်အားဖြင့်ကြည့်လိုက်မယ်ဆိုရင်ယဟန်ဘဝရှင်ဘဝကုပြောင်းရတယ်ဆိုတာအလုံးကိုစွန့်လွတ်လိုက်တာဒါကို renounce လို့ခေါ်တယ်။renounce ကမိသားစုဘဝကိုစွန့်ပစ်တယ်စွန့်လွတ်တယ်ပိုင်ဆိုင်မှုအလုံးကိုစွန့်လွတ်လိုက်ရတယ်။အဲ့ဒီစွန့်လွတ်မှုတွေမှာကိုယ်မှာအမွေဆိုတာလည်းဘာမှမရှိဘူး။ တေချာရလည်းဘာမှမရှိဘူး။သို့တော့အဲ့ဒီဆွလွတ်မှုလေးကိုပဲဆွလွတ်မှုမဆွလွတ်နိုင်ခင်ကကြောင်းကြမှုတွေနဲ့တိမ့်ပိုက်ကာကွယ်နေရတဲ့အလုပ်ကြီးတွေဟာအေးတော်လို့တကယ်သူတော်စင်ပုဂ္ဂိုလ်တွေကတော့ဒါဖရီဒမ်ပဲတကယ်လွတ်လပ်တဲ့အနေထားကြီးပဲလို့ဆိုချင်တတ်ကြတယ်။
เออจินนะมูอ่ะไม่ดูจ้ะหลุลอกมานี่ได้ปกโกนี่ก็จ้องเสียอนุญญ์เนี่ยตรอเซนนี่ก็ฟรีดอมอนุญญ์เนี่ยเออหลุอญญ์เนี่ยหากั่วเปียฉันนะหมู่สิบ่สู้ท่องอยู่สงฆ์ก็ฉิได้อญญ์เออหลุตาตระบังวงไล่ได้สุดาตะเกยรสนลบมูฤเนี่ยตั้วราเว็บဖြစ်တယ်สนลบปีได้อาคามาอัตถ์ชีบุด้วยตึกปีร สาเฉ่ပြီးတော့လုပ်မနေတော့ဘူးစားစရာ၄စရာဝတ်စရာရှင်ပြီးရောပေါ်ပေါ်ပါပါနဲ့နေထိုင်ပြီးတဲ့အခါမှာအချိန်များများကိုကျင်းသီလကိုဖြူစရာအောင်ကြိုးစားတယ်စိတ်နှလုံးဖြူစရာအောင်ကြိုးစားတယ်တရားဓမ္မအတိတွေတိုးတက်လောက်ကြိုးစားရဲဆိုတဲ့ဒီဘက်ဘိုင်းကိုအယုံဆိုင်ပြီးကြိုးစားတာဖြစ်တယ်အဲ့ဒါလို့ကြိုးစားသည့်အတွက်ကြောင့် အောင်မြင်ပေါ်ရောက်တဲ့ပုဂ္ဂိုလ်တွေဟာအလုံးအမင်းစိတ်ချမ်းသာခြင်းကိုရရှိသွားကြတာဒါဖြစ်တယ်ဘုရားဒါကြောင့်မို့မြတ်စွာဘုရားလက်ထက်တော့ကဘယင်သားတွေတထင်းသားတွေလောကကြီးကိုစွန့်ပြီးတော့သာသနာ့ဘောင်ဝင်ကြတယ်ဆိုတဲ့အလုပ်ကိုလုပ်လာကြတယ်ဒါကြောင့်မို့သာသနာ့ဘောင်ဝင်တဲ့အလုပ်ဟာလေမုံမြတ်တဲ့အလုပ်ဓမ္မအမွေကိုရယူတယ်လောကပစ္စည်းအမွေတွေကိုစွန့်လွတ်လိုက်ပြီးတော့ တိလသမารီပညာဆိုတာတွေကိုဥစ္စာပေးပြီးတော့လှုပ်ဆောင်မှုဒီအမွေကိုရယူတာပဲဖြစ်တယ်လို့ဒီလိုအမွေခံယူတဲ့သာသနာအမွေခံယူတဲ့ဆိုတဲ့အထိပ္ပယ်နဲ့ရှင်းဟန်ပြကြတာဖြစ်တယ်။နောက်ပိုင်းမှာသာသနာတော်နှစ်200ကျော်လာတဲ့အခါမှာအတော့ကမင်းကြီးဆိုတာအိန္ဒိယနိုင်ငံမှာပေါ်ပေါက်ခဲ့တယ် ဘုရားသာသနာတော်ဟာလည်းအိန္ဒိယနိုင်ငံမှာထွန်းကားနေဆက်ဖြစ်တယ်ပေါ့အဲ့ဒီအသောကမင်းကြီးပေါ်လာတဲ့အခါမှာသူဟာပထမတုန်းကတော့စိတ်ချမ်းကိုချမ်းနဲ့ယာရုအာနာရဖို့အတွက်သူရဲ့ဖေးသူအမေခွေညီကိုတွေအလုံးကိုတတ်ပြီးယာရုကိုရယူခဲ့တာဖြစ်တယ်ဒါကြောင့်မို့သူ့ကိုစန္ဒာတော့က လူချမ်းကြီးအတော့ကလို့ခေါ်ခဲ့ကြတယ်။နောက်ပိုင်းမှာဘုရားဗဒဖြစ်လာတဲ့အခါနောက်ပိုင်းရောက်တဲ့အခါကာလင်ကစစ်ပွဲကြီးရဲ့အပီလူနှစ်သိန်းလောက်ထိခိုက်တရားရပြီးသွေးချောင်းစီးသွားတဲ့တိုက်ပွဲကြီးအပီမှာသူဟာစစ်ပွဲတွေမဆင်းရဲတော့ဘူးဓမ္မဝိဇ္ဇာတရားတော်နှီးဖြင့်သာလဲအောင်မြင်မှုကိုယူတော့မယ်လို့တန်ဋိဌာန်ပြုပြီးတော့တကယ်ကို ဒီမြတ်စွာဘုရားဆုံးမတိုင်းယာရုအာနာအတွက်ချက်ထွင်မှုတွေကိုသူဆွတ်လွတ်လိုက်ပြီးတော့သာသနာကိုအပိပန်းထောက်တဲ့အလုပ်တွေကိုလုပ်တယ်အလုံးမြန်မာလူမျိုးတွေနဲ့ရင်းနှီးနေတဲ့အတိုင်းကျောင်းပေါင်း၈000လေးတောင်ရှည်သွင်းပေါင်း၈000လေးတောင်စိတ်ကူးရ မြတ်စွာဘုရားဆုံးမထားတဲ့တရားဓမ္မပုတ်ပေါင်းဟာ၈000လေးတောင်ရှိတယ်တရားပုတ်ပေါင်း၈000လေးတောင်ကိုပူဇော်တဲ့အနေနဲ့ကျောင်းပေါင်း၈000လေးတောင်ဇေဒီပေါင်း၈000လေးတောင်အဲ့ဒါလို့လှူဒန်းပြီးတော့ကုသကောင်မှုတွေပြုတာကုသကောင်မှုပြုပြီးတော့ရှေးဆက်တွန်းချတဲ့အခမ်းအနားမှာသူဟာတလောက်အတိုင်းတာထိသာသနာမှာလှူခဲ့တာသူလောက်လှူနိုင်တဲ့လူဒီစပူးမှမရှိဘူး ဒါကြောင့်မို့သူဟာတကယ်ကိုသာသနာအမွေခံပုဂ္ဂိုလ်ကြီးဖြစ်ပလာလို့သာသနာတော်မှာအရေးပါဆုံးသာသနာအမွေခံပုဂ္ဂိုလ်ကြီးဖြစ်သလားလို့ပြေးလိုက်တဲ့အခါမှာအဲ့ဒီအစည်းအဝေးမှာအကြီးအကဲဖြစ်တဲ့ရှင်မောဂလိပုတ္တဒေတာကဖြေတယ်ပစ္စည်းဥစ္စာတွေဘယ်လောက်လှူလူသာသနာအမွေခံဆိုတာတော့မဖြစ်ဘူးသာသနာတော်ကိုပူဇော်ထောက်ပံ့တဲ့သာသနာဒါယကာတော့ဖြစ်မယ် သာသနာအမွေခံဆိုတာတော့မဖြစ်ဘူးတဲ့သာသနာအမွေခံဖြစ်ချင်လို့ရှိရင်မိမိရဲ့ရှင်မှာဖြစ်ပွားတဲ့တာသမီကိုသာသနာပေါင်းတုတ်သိမ်းပြီးရှင်ယဟန်ပြုပေးတယ်ဆိုရင်တော့သာသနာအမွေခံဖြစ်ပါတယ်လို့ရှင်မောဂရိပုတ္တဒေတာမထေရကဒီလိုဖြေလိုက်တာအဲ့ဒီအဖြေစကားဟာဒီ ရှင်မဟိန္ဒနဲ့သာသနာတော်မှာတိဟိုကျွန်းသွားပြီးတော့သာသနာပြုမဲ့ရှင်မဟိန္ဒနဲ့
tengga meita, behinda menane, tengga meita, menda miru, sinyon biru, pisulai dapilu. Adaba menjiha, tu tadu biru tengga, tengga onai me, tadu biru ucilai do. Behinda menane, tengga meita, menda miru, tru oba melu. Sesana ada pisjar. Erima wamya wanda pisbi, taro behinda menane, tengga meita. Minta miru, beku beku ni pi, tadana bang tutun bi, tuhan dekhe, tadana daya kahpsi umnya maga, tadana ye muikan, tadana ne sumiuto sade beku pihku, kuyu win jua biru, tadana tamai ma adelu, sesana ya tiensha kerapide, eri segaga ni biru, cepian lareka, mianengangu pura miasa tadana ro yau lareka. Yamanum yuri ye ne nalone maleve. Tawa taka mimiru tayer na tonga visu di dagli tadana ba moya deusu setema babiso de bulu yu sajar. Yamanum yuri ye a u esa psete pulum yuri pulum yune yamanum yuri sura ponsatare lum yuri po. Eri Pulum yuri yin cemu masuklah sih. Yau jali rai ha. Ayu yau la bisin. Tada na wong matam meniya. Tengah moye meniya. Tada na wong wenjaya me pireka. Mabiore kaja eno dubu apiau nyaripo. Erlu simin sikan tabomiu cama biro. Pulengan ni ma. Junaingan lu tinjara ni aja, takau lu, helen lu, tiri kitra harus ada. Di amian jiwa gede, junaingan ni dia. Eri naingan ni mah, aku lu junaingan jemu sura. Tiup di mana, tamai ni mah, madan dendara sih. Oh, eri junaingan jemu ni mah, aku lu tadana pada tadana leh ne padella reka mah. Ebi yau de. Lungai luyeri ha, tadana bang wembiro, tadana wongu matamaniya, sikan ubri, no? Compulsory, option nero, compulsory do, meluk maniya asure, ubri, tabom yu luta bi, lurai ha. Tadana bang wembiro simbiu jane. Eri sen lawe, piulum yuri ye, anwe se, Pansat tuan, nyaman lumiu riha lewe. Eri yang jemu ha, nyaman yang jemu terku ni ne. Lungai luyeri ye yau la visu, tadana wayau ko. Mimiru terasuan aliozo wayau biru tanya re sura. Tadana tawon sudi ma, tadana roga cama dare kucing dia ne ni tanje. Tadana roga cama dare day, temari cengengu cengye. Vipadana pinya achengu chinyen lu sure, dilandamari pinya, megeshiba chindiyahu chinyan joko ato chinme pshite. Eri diyahu wuyao biro chintong laikna chinha, tadarabha wuyao chinye shuye che debe sipshite po. Yasabhyaka tadarabha wuyengguinjure kama sara pyama sariyan tama dhukata adakiriyaya. Senyadukari sengtapodwe, mangane nilane, tilatabari pinyasure, tekatungya acimyaku cimalu. Daha tadana wontanya mepsetemo. Eri ijengu cimuya, di siyemsi yahamsiku kwenpyugera mepsete. Eri anebi, nyamalumiuriha, nyamayi cimu daya nene, siyempyu aluro mengala asura. Tanengan lu, lainlah lu kain ni cara, sinji muzi dia pilih mo. Eri sinji muzi, ya, mimiru jinwe papa, tayerna, tamirna, miangu, tadana roren tu tuinyan sure, lugu, mumum miamya seitema, alita biru lu kain cara, tadana bau, syaudaran le, sinalu icham muzure, di Kansayamu, si kansayamu itu jahsila. Eri
ไม่รู้ยังตาดมีอยู่เช่นยังฮะตัวเนี่ยเรียนอะไรอะไรปีติฮะไม่รู้มาจิมาเรปีติมุมยันเดปีติยี่ดีปีติเนี่ยมันไม่ดูเรปีติมีอยู่เสียเท่ามาขันซาจาร์เอริปีติฮะแต่แกกูที่แต่ช้าอะไรเนี่ยมาเล่นในหล่อแต่บูจิมาเรปีติลูกคอร์บอ ไอ้พี่ดีเย่สอนอาจารย์ชื่อเรียกว่ามาเลยเว้ยที่ยันเนี่ยมาพิจารณาเลยเส้นเราจีจีนูมูลีฮะเฉยไม่เว้ยที่ไม่มีเย่เส้นนั้นเราเนี่ยมาอยากสิเก่งเอาบีมาจากคณะสุนทรุตยันเนี่ยพี่ดีฮะพิจารณาเลยครับที่พี่ดีเย่สอนอาจารย์พี่ดีเนี่ยเส้นเนี่ยคุณดูสอนอาจารย์ก็ยังดูดีบ่งเนี่ยยอดเลย ที่นี่พี่ที่มีว่าตั้งบุษย์สิ่งพี่ที่พิเศษเลยที่นู้นสิขันธ์ใจดีอยากสิบีวันตาจินูใจอะไรพิเศษแต่หาสิบีเสียงกันสิบีจินยังกันเป็นเช่นสุดเลยอันนู้นเราเมื่อไรเนี่ยอันนี้ตาละสิ่งที่มุ่งมุ่ยนี่ก็คือแบบพิเศษบ่เอี่ยมยังกันไม่มีรู้กูเรนเลย ตอนนั้นผมเว้นบีโร่ตีลาตมารีพิญญาติขัดตรงนี้จิมยาโกจิมยาเร่เอรันลูกจิมยาเนี่ยอย่าละเร่ปีติมิวรีเลยเว้กูบอกว่ามาแต่โมชิสงพิญญาเนี่ยมาติงท่าจาเร่ยามาลูมิวรีเอตรงนั้นว่าอย่าอันสุเร่ใครอยู่เช่นนี้เลยเว้ที่ปีติอยู่ยาเสียงโจซาอัตุตัวจาราพิเศษเนี่ยบ่ตอนนั้นเราหาอินเดียนั่งมาเปียกเวดามีพิจดอลเลยเปียกเวดล็อกพิจดอลมีพิจดอลเลย ยามานั่งมาเราอันยาสุเยี่ยนเนี่ยนั่นเราเนี่ยมาที่พวกเราเยี่ยนเจมูรีที่กันนี่ที่เส้นทางนี่เราไม่พิจารณ์ถูกที่เช่นเยี่ยนเจมูสุราเดยาสบยาเย่สมะเสมันนี่พิจารณ์ปีติกาตรงด้วยนี่แก่งาบยาจะมาขนาดว่าเสด็จตรงนี้เราสักยามานั่งมาเชื่อไม่ยุ่ยลีลาพัชชูในเนี่ยอันนี้ทำอยู่ยาวเด ยามาบาดาเนปิริกาตโตโมงุพันไหนเนี่ยในทามิวชาวชีนี่เลยเส้นฮาลงจีมาเลยเส้นอุปยามาพิเศษเลยล่ะเจนอเลตชูนั่งงานนี้มาตุรุบาดาเนปิริกาโกยีทารามิสิวยามานั่งงานอ่ะยามาบีเอปิริกาซาบีรียามาซาบีรีเนตเวเปปีโรยามาลูปยันทาราเนสีเดสุโรปิริกาซาบีอาลงลงนี่นี่ ยามาลูกพี่ท้าลูกแค่แค่ส่งเสด็จสุริปัญจันทีอ่ะเตยอ่ะบีดูริฮะเลล่าเตยอยู่ในเนี่ยเชนีกูยาสีท้าลูกแต่แกนี่ตาเราไปงานเลยเวลาจีมาเร็คุณยืนจีดูสีเร็ลูกพี่อ่ะยืนจีมูนี่เนี่ยเลยดูริเยสิเทมาอันนี้จะนู้ท้าบีไลน์นะส่งยืนนี่ชาลาฮะเลยเว้ยจะหางกันเส้นผิวสุริอันลูกเราเป็นงานลงงานแบบเสด็จเอริลู ก็ยังเช่นเจ้ามูถึงได้ไหนเจ้ามีสัพยาเยสุมาเรียกที่สี่อ๋อไลน์อาจารย์ตรงนี้นับสุมายามาลุยรียินเจ้ามูยาทาร์ได้ยามยาสุรีเยนั่งลงเนี่ยมายาสัพยาเยสุมาพิเศษชีกันยินเจ้ามูพิเศษกุจินซาเตียเอริกุจินซาเตียฮะเวลามายีจิลูพุทธิสเอตีเยชีกันจาวเดียพิเศษบ่ ยาสับยาโคเชนเดียกูบ้านเนี่ยทำมาปีเลยลุสลุสิโคเชนซาเดียเนี่ยทำมาปีเลยอายามาโคเชนซาทับปีสลุสิโคเชนเดียก็มองลามาเวทีจ้าโคเชนซาสิเนี่ยตัวบีสลุสิเนาะอะไรบอกกูฮะที่เชี่ยงลุยโคเชนเดียรีเปียบยาลาเลยอุบมาเมที่นี่คือเนี่ยพี่เอาไม่สวยแล้วบีมาก้าวทางอาสาเนาะ กูดีเนี่ยยันเลยเองแต่ชาลูรีด้วยแค่แค่เพื่อตัวมันละสุดเลยกูเชื่อใจเดียวท้าบีแค่แค่ไม่เบี้ยวยันเดอไม่ได้ยัยเด็กกูดีเนี่ยมาเบี้ยทางแกลุสิเอโยสูจิตันเพื่อตัวมันละสุดเลยมาที่กูเอ็มันตั้งแต่เส้นเส้นนี้เราใจตลอดตั้งแต่เส้นเส้นสุดเราดูแรงเลยใจมาเว้สุดเลยกูเชื่อใจเลยเนี่ยตั้งเส้นตายเอา ไม่ได้ยัยเดียวสักเส้นเอาชีกันลูกกูเชื่อใจเดียวเลย
กูเช่นสัตย์เดียวเช็คคำพิโรบบอลลาราเว็บเช่นเดียวที่เราสวมมาเช่นเดียวเอร์มยามันเองก็มากูเช่นสัตย์เดียวจำเนื้อท้องกันพิโรลูรันลูรันยังเจนเนี่ยมายาวลาที่หาดีเจ็บเบียนักกว่าเลยกูเช่นสัตย์เดียวจีมาเลยปกุริพิเดตัวตัวพี่ว่าไม่สนแต่ไม่ยอมเชื่อเลยอัลลาห์เรียกข้ามาที่ จริงๆแล้วเองอะช่วยเปลี่ยนแปลงอะไรมีอยู่ยินจีบุเปลี่ยนแปลงอะไรมีอยู่สุดฮาร์ดพิจารณาบ่ตัวว่าไปอันนี้พิจารณาเลยยารีก้าวมันเนี่ยยารีชีกันก้าวเนี่ยคุณรู้มีอยู่ชีกันก้าวเนี่ยเปลี่ยนลีบีโร่ริสโต้เราได้ขอรับบ่เปลี่ยนลีบีโร่ที่สาวไปจ้ามาอันนี้เปลี่ยนลีบีที่สาวลีเจนไปจ้าเพียงยินจีเรื่องรู้มีอยู่แต่แกก็ยินจีส่งปกุพี่อ๋อ ยังเจอส่งลูกมีอุปเชียร์ช่วยสั่งอัตโนมัติเอริกูเจนส์อะไรอย่างสุดเลยเบี้ยมาเสียงยังตัววิสุรุษย์ดอกก็มาก้าวหน้าลุยก้าวยุยอะไรมาก้าวหน้าลุยมาก้าวยุยอะไรสุดเลยกรรมตะกัดตามาได้ที่กุลธากูไปเนี่ยรับผิดชอบที่สุดเลยอายุสั้นอ๋อกุลธากูดาวอยู่ห้องเมื่อสุดเลยอดีตสิฮานเลยเว้ยมาก้าวหน้ามันลุกออกที่ด้วยความ เส้นยันต์ดำดำมุดคือเว็บเช่นเดียวมาก้าวหน้าเราลุ้นเสียงกูว่ามาก้าวหน้ายากไหมมาก้าวหน้าสำหรับดูว่าไม่ยากเช่นกูก้าวหน้าไม่ยากเช่นก้าวหน้ายากเช่นนี้ด้วยจังก้าวยุทธนาฬิกาเส้นไหนเนี่ยเช่นเดียวเช่นเนี่ยอะไรหรอกรรมตะการดำดำมาได้ที่ลุ้นสุดเลยกูรู้ท่ากูเนี่ยตัดเส้นเนี่ยสุดเลยอดุยมีนตะคุขาเลยเว้ยกูเช่นเดียวก้าวมุมหูด้วยมีอาสาท้าวกูเช่นเดียว แต่ชาวบ้านอะไรเนี่ยดูแลลุ่มลุ่มไม่ดูแต่ชาวบ้านอะไรก็พยายามจะเข็นใจเด็กไม่ใจฟูเนี่ยตัวละพยายามจะเข็นใจเด็กไม่ใจฟูเนี่ยตัวละที่มาไปดูใจเด็กไม่ใจฟูมหัศฟูก็ยังเย็นเนี่ยนั่งลงกูเช่นสัตย์เดียกูยังดิ้นยันเนี่ยมาพิบอลอะไรกรรมตะการตามาได้ที่ก้าวหน้าลุยก้าวหน้าพิเศษมาก้าวหน้าลุยมาก้าวหน้าพิเศษไม่สุดเลยการงานยิ่งอยู่ยิ่งชีเด็กที่มีเนี่ยดิ้นยันสุร ที่ชีกันฮะแต่แกเสมาเนี่ยชีกันคุ้มเสร็จอดุ้งกูยังยินเนี่ยนั่งลงเนี่ยมาชีเลยชีกันงูสัตว์เดียวพิบินไล่ไปสุนุชิเสียงเจมูฮะเสมียนเนี่ยยินเจมูแบบเช่นอภิญญูจีบีฮันลูกอะไรยินเจมูแบบเช่นผู้บ่ที่อดุ้งเปลี่ยนสุราโรสีรามอดุ้งเปลี่ยนสีเด็ดมายาสาวยาฮอร์เรลกับปาลาเตียลกับอุทินเดนโซเชียลเดียฮะ ฮิรีเนี่ยอุตบาลุยอดฮิรีสระกุติขากุเทนาระฮิรีประมาณเลยว่าเสด็จลุบยานอเทวะมิวมิวเช่นนี้เยจีราโรฮิรีสระกุติขากุลีซาระเนาะกุติขากุยาดูกุบวะดัมบูทาระฮิรีกุกุดัมบูทาระเนี่ยว่ามโหดะลมลมฟุเลยเนาะกุกุดัมบูทาระปุกวะกุติขากุดัมบูทาระฮิรี อุตตปาสุระกุปปวันจิงุลีซาระลูซาระนั่งไว้ในนี้เลยอดีตสุสุสัยดีเลียบารมสุมีดาสุเวมีชีเรเฟชีเรมีเฟเรจีเรโฟฟาชีเรโฟฟาชีเรมีเฟชีเรมีดาสุชีตาฮะอดีตสุสุสัยดีเวฟมีเรอริสุสัยดีเรมาคุสุสัยดีอะโฟกุ ลีซาร์เลยเมย์ก็ลีเมจิโก้ฟ้าก็ลีซาร์เลยเมย์ก็ลีซาร์เลยเฟย์ก็ลีซาร์เลยนี่ก็มันมาเช่นนี้ลีซาร์เลยมิจูเอร์เรสเปกอ่ะเบียร์ลันลีซาร์เลยสิคลิงก็อุตตปาลก็ร่ะฟูชิมาโมทามลูโมทามลูยังอ่ะมีบ้าสมุทรจันทร์ที่ไกลเลยไม่สบายป่าวันเชิงก็ที่ลีทาบีโร่มาเก้าหน้าก็ชาวเน็ตนะอุตตปา ก็ได้ข่าวเที่ยงบีร์มาเก้ามือเรียกช่างเจน่าเก้าสิบเอ็ดในไทยน่าก็ฮิริแต่จะมูฮิริเนี่ยอุตบากุลโลกาบาลเดียร์ลูกคอร์เลยโลกาจีก็เที่ยงเดชชดาลูโลกามาเย็นเชื่อมือพิเศษในเนี่ยเดียร์ที่ฮิริเนี่ยอุตบากุลพิเศษเอริฮิริอุตบากุลตัมบูฮะคนอาบอยู่เลยลุยกูเช่นเดียร์เอติกกูเที่ยงเดชบีร์เดียร์เรามาจีมาส่งนอเดียร์แบบเช่นเดียว กูเจนสัตย์เดียร์ยังกางเกงยี่จูกูที่มีเนี่ยที่ยังยังฮิริอุตบะยังที่ชีกัน
စိတ်ဓာတ်တွေနဲ့ထိန်းသိမ်းဆော့ဆော့လိုက်မယ်ဆိုလို့ရှိရင်ကမ္ဘာမှာအရင်ကျေးဆုံးရှင်ကျေးမှုအမြင့်ဆုံးလူမျိုးနဲ့နိုင်ငံဖြစ်လာမှာတေချာတယ်။ရဘုရားရဲ့ဆုံးမဟုတ်လိုက်နာကျင့်သုံးခြင်းအဖြစ်အခုလိုအချိန်နေမျိုးတွေဟာပေါ်ဆောင်လို့မရတာမဟုတ်ဘူးပေါ်ဆောင်လို့ရ။တစ်ချိန်တစ်ခါတော့လည်းမြန်မာလူမျိုးတွေရင်ကျေးမှုဟာအလုံးကကြည်နူးဝန်တာလောက်ဆင်တန်းမြင့်နေတာဖြစ
ပြန်လေးဖော်ဆောင်လေးလာကျင့်သုံးခြင်းအပြင်မိမိတို့ရဲ့ယဉ်ကျေးမှုအမွေနှစ်တွေဒေါကမှာလူတွေကယဉ်ကျေးမှုအမွေနှစ်ဆိုပြီးတော့ထိန်းသိမ်းဆောင်ရှောက်ဖို့ရာကြိုးစားတာရုပ်ဝတ္ထုတွေပဲထိန်းသိမ်းဆောင်ရှောက်ရုပ်ဝတ္ထုတွေထိန်းတာကတော့တခြားလူတွေပြစာယုံတော့ဖြစ်တယ်တကယ်ကတော့အတွင်းအနှစ်သာရယဉ်ကျေးမှုတွေကိုသိရှိနားလည်ဖို့လိုအပ်တယ်အဲ့ဒီအတွင်းအနှစ်သာရယဉ်ကျေးမှုတွ
ဘဝလုံးချမ်းသာဒုက္ခရနိုင်တဲ့ကိုချင်းတရားမျိုးဖြစ်တယ်ဆိုတာကိုစီကိုစီသဘောချပြီးလိုက်နာကျင့်သုံးနိုင်ကြပါစေခွန်တည်းသာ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 ရှိစေချမ်း ရှင်ဘုရားရှင်ဘုရားဖျားတွေ့တော်တို့သည်ဖျားတွေ့တော်တို့ဘုဒ္ဓမြတ်စွာဘုရားမြတ်စွာသာသနာတော်မြတ်ကြီးကိုသာသနာတော်မြတ်ကြီးကိုယုံကြည်မြတ်တို့ယုံကြည်မြတ်တို့အာကုသောအဖြင့်အာကုသောအဖြင့်သာသနာအမွေကိုသာသနာအမွေကိုခံယူစေရန်ခံယူစေရန်ရှင်မဖြစ်ပွားရှင်မဖြစ်ပွားတာယရဏဖြစ်သော မောင်တွင်မင်းအောင်ကိုတင်ငန်းတပိတ်ပရိခရာဆုံနေစွာလှူဒန်းလျက်ရှင်သာမဏေဖြစ်သူရောက်ရှိအောင်ထောက်ပံ့လှူဒန်းကြပါကုန်၏ရှင်ဘုရားရှင်ပြုမင်္ဂလာကြွရောက်ချီးမြှောက်တော်မူကြသော တန်ဃာတော်ရှင်မြတ်တို့အားတင်ငန်းအစရှိသောတတ္တဝဝုထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ဝုထုငွေတို့မှဖြစ်ပေါ်လာသောပစ္စည်းလေးပါးဖြင့်စီမံထားသည့်အတိုင်းလှူဒန်းပူဇော်ကြပါကုန်၏ တန်ဃာတော်ရှင်မြတ်တို့ရှင်မြတ်တို့ရွပွားအတော်ပြိတရားတော်နှင့်ဩဝါဒတရားတို့ကိုနာယူကြပါကုန်၏ရှင်ပြုအလှူတော်မင်္ဂလာအခန္ဓာတို့တရားဓမ္မနာယူကြရန် ကုသိုလ်အတူတကားကုသိုလ်အတူတကားပြုကြရန်ပြုကြရန်ဖိတ်ကြားသဖြင့်ဖိတ်ကြားသဖြင့်တက်ရောက်ကြသောဖိတ်ကြားသောဘုရားဘာသာဝင်ဘုရားဘာသာဝင်သူတော်စင်သူတော်စင်မိတ်ဆွေပေါင်းတို့အားမိတ်ဆွေပေါင်းတို့အားအာဟာရဌာနအာဟာရဌာနအလှူကိုအလှူကိုလှူဒန်းကြပါကုန်၏လှူဒန်းကြပါကုန်၏ယနေ့ယခုယနေ့ယခုအထုပ်ပြုလို့ရသော ဤကောင်းမှုဤကုသိုလ်စေတနာသည်နိဗ္ဗာန်ချမ်းသာ၏အကြောင်းအထောက်ပံ့ဖြစ်ပါစေသာရှင်ဖုရားဤကောင်းမှု၏အဖို့ပါကကုန်အမိအဖအဖို့အဖွာဆရာသမားမှာစာ၍ကဘာသူကဘာသာလူနတ်မြမ တတဝအများတို့အားအများအများဝေငှပါကုန်၏အထူးအဖြင့်တပည့်တော်များအမှုထမ်းရာနေထမ်းရာအင်္ဂိဟာတို့၌ရှိကြကုန်သော
na baunu a nya nya we nga ba go i kudu pyu ya dhamma dahaya tadana senda eriya nai shija gono na baunu a kudu amya we nga ba go i tonder bo chenni gono ลงสงญาสวาลงสงญาสวาตัตวะรุติลงสงญาคุตุอัญญะคุตุอัญญะโกสียะจะกุณฑีภิเวภิเวโกสิทธิ์นะภาชานะจะติภิเวจะปาสีกุณฑรีภิเวอาลอ ရှင်ရာလွိုင်းကုန်မြို့ဘုံမှုကျမြို့သား၌ဇနီးတော်တင်တင်လိုင်းမိသားစုတို့၏ရှင်ပြုအလိုတော်မင်္ဂလာခန္ဓာကိုတန်ဃာတော်ရှင်သူမြတ်များနှင့်တကွပြည့်စုံသူတော်ကောင်းတို့ကဘုရားဒါရဏစိတံတိတ္တုသုံးကျင်ရုပ်စုစုတော်၍ယုတ်သိမ့်ပြတော်မူကြပါရန်ယုတ်သိစွာလျှောက်ထားပါသည်ဖုရားဘုရားဒါရဏစိတံတိတ္တု Buddha Dharana Sira Nidhu Buddha Dharana Sira Nidhu Ta